โอเคตมราอุเต็งเซ็งเยเรดิโอเมงงมาบ่ดิดิตะไนงานลุงอเป็ดขัดยะเซยยีกูยีกอกปวยมาต่ายกินยีทุ่นไหนออจู้ซาနေเลยสุบีเปียวตัวเลยครับเนี่ยสรเอริอไปเนี่ยปะทะพี่รอโหเสียรู้อเมียนเลยจนเปียวปะไปบ่องครับเนี่ยဒါတော့သူကဒီချာတော့ပြောလို့မရသေးတဲ့ကိစ္စပါဆွေးနွေးတဲ့ခါကျမှပဲဖြေရထွက်လာမယ်လေဟုတ်ကဲ့တပြည်လုံးတိုင်းတာနဲ့လက်မှတ်ရေးထိုးဖို့ကိစ္စမှာပေါ့ဒီနှစ်ဖက်ညှိနှိုင်းနေတဲ့ကိစ္စပေါ့အဓိကအခက်ခဲကဘာပါလဲခင်ဗျအဓိကအခက်ခဲတွေကတော့ကျွန်တော် NCCT အဖွဲ့ဝင်16ဖွဲ့စလုံးကိုလက်လက်ခံဖို့အပြစ်ခတ်ရစေရမှာလေပြပကတော့ဟိုကိုကန်တို့ဟိုပလောင်တို့အေးတို့ကိုမပါစေရဘူးဟလားအဲ့ဒီကိစ္စပါ Okay သူတို့ကတော့ဟိုတနည်းနည်းနဲ့တော့ဗောဗျာကျွန်တော်တို့ကတော့အပါဝင်နိုင်ဦးတော့ကျွန်တော်တို့ကတော့အဲကျွန်တော်တို့ဘက်ကတော့ဆန္ဒရှိတယ်အဲ့ဒါကတော့နည်းနည်းခဲရင်မယ်နောက်ပြီးတော့မှဒီဟိုရုံးမဲ့ပြက်ဒီတတ္တယအဆင့်မှာလဲအဲ့ဒီလုံထူရေးဆိုင်ရာပြန်လဲပေါင်းစည်းခြင်းကိစ္စကိုဆွေးနွေးမယ်ဆိုတဲ့နေရာမှာသူဘက်ကတော့လုံထူရေးဆိုင်ရာကိစ္စရများကိုဆွေးနွေးရန်လောက်ပဲတို့ကတော့ပြင်ဆင်ထည့်ခြင်းတယ်သူတို့ဘက်ကပေါင်းစည်းရေးကိုပါထည့်ခြင်းတယ်အဲ့ဒါအဲ့ဒီဥစ္စာတော့နည်းနည်းအတိတ်ပဲဖွင့်ဆိုတဲ့နေရာမှာပေါ့ဗျာနော်နည်းနည်းရှင်းလင်းဖို့ဒါတွေကနည်းနည်းရှိပါတယ်နောက်ပြီးတော့မှအတိတ်တည်းတွေကိစ္စရယ်ဟိုနှစ်ဖက်ထိပ်တိကောင်းဆောင်များလည်းမှတ်ထိုးဖို့ရယ်ဒါတွေပါတော့ပေါ့ဗျာဆိုဒီအချက်တွေကလည်းဒါအကျိတ်နဲ့ဆွေးနွေးယူပါဆွေးနွေးပြီးတော့မှအဖြေရနိုင်တဲ့အချက်တွေပေါ့ဒီအချက်တွေကဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဓိကတော့အဓိကခုနကျွန်တော်ပြောတဲ့ကိစ္စလေအဲ့ဒီဖွဲ့အားလုံးပါဝင်ရေးမှာလည်းတော်တော်လေးဆွေးနွေးဖို့တော့လိုလိမ့်မယ်ဟုတ်ကဲ့သမရရဲ့မိန်ကုန်းထဲမှာပြောထားတာ Federal Move အခြေခံနဲ့ပြည်တော်စုတည်ဆောက်ရေးအခြေခံမူနှစ်ခုကိုလည်းဆောင်ရွက်နိုင်ခဲ့တယ်ဆိုပြီးတော့သူကပြောတယ်အဲ့ဒီကဘယ်ဟာကိုပြောတာလဲခင်ဗျာကျွန်တော်တို့သိသလောက်ကအခုဆိုလို့ရှိရင်ဒီ New Crypto ထဲမှာ Federal Move နဲ့ပတ်သက်တဲ့အပုံမှားတွေပေါ့261တို့262တို့264တို့ဟာတန့်ကွက်လိုက်တဲ့အတွက်ကြောင့်ဒီမပြင်နိုင်တော့ဘူးဆိုတော့အဲ့ဒီအခြေအနေမှာလေအဲ့ဒါကိုနည်းနည်းဆရာနည်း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 သမနာကြီးပြောတာနည်းနည်းရှင်းပြီးပြောပြပေးပါဦးခင်ဗျအေးလောလောဆရာအဖြစ်ကတော့ဘာမှဟိုလှုပ်ဆောင်ပေးနိုင်ခြင်းမရှိသေးဘူးဗျနော်အဓိကပြောရမယ်ဆိုရင်အဲ့ဒီမှာဟိုမှာလွှတ်တော်ထဲမှာအခြေခံဥပဒေပြင်ဆင်တဲ့ကိစ္စကလေအဲ့ဒါတွေကအများကြီးကန့်ကွက်နေတော့ကျွန်တော်တို့လိုချင်တဲ့ဒီဒီမိုကရေစီနဲ့ဒီဖက်ဒရယ်စစ်မှန်တဲ့ပြည်တော်စုအတွင်တရံကိုပေါ်ဆောင်ဖို့ဆိုတဲ့နေရာမှာတော့လုံးဝကိုမလွယ်တဲ့ကိစ္စ။ဟိုအနှိမ့်ဆုံးအဖြစ်ပေါ့ဗျာနော်။ဒီပြည်နယ်ရဲ့ဝန်ကြီးချုပ်တွေကိုပြည်နယ်လွှတ်တော်မှာပဲသူတို့ဆိုချင်းချင်းရွေးယူဖို့ပေါ့လေ။အဲ့ဒါကြီးတော့မဘာမှဖြစ်မလာသေးဘူးဆိုတော့ဒီဘ ഹു ချုပ်ကိုင်မှုနဲ့ဟိုဇာဘောတက်လက်ပြီးတော့ချုပ်ကင်ထားတဲ့သဘောနော်နောက်အဲ့ဒီတက်မတော်ရဲ့ကိုယ်စလဲ25ရံရံနှုံးကလည်းနေရာတကာမှာဝင်ဆွတ်နေတဲ့ကိစ္စလေဟုတ်ကဲ့ဒါတွေကတော့ဘလို့မှ Federal Senate ကိုတော့ဘာမှဟိုဇာဘောပြီးပြင်တာအိပ်ပဲဘာမှမရှိသေးဘူးလို့ကျွန်တော်မြင်တယ်ဗျာနော်ဟုတ်ကဲ့ခင်ဗျာသမရာကြီးပြောသွားတယ်ဒီရွေးကောက်ပွဲမတိုင်ခင်ဒီတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးကြဖို့ဆိုတဲ့ကိစ္စမှာဒါဆိုလို့ရှိရင်ပေါ်လေအပြသဘောအပြကောင်းအောင်ပေါ်လေဒီနိုင်ငံရေးအမျက်ထုတ်တာဆိုပြီးတော့တချို့ကလည်းဝေဘာနာလည်းရှိတယ်ခင်ဗျဆိုတော့အဲ့ဒါကိုဆရာတို့အနေနဲ့ဘယ်လိုများမြင်ပါလဲခင်ဗျအေးသမရာကြီးကတော့အဲ့ဒါလိုတော့ပြောနေတာပေါ့ဗျာဒါဖြစ်နိုင်တော့ကောင်းပါတယ်ကျွန်တော်မြင်တာတော့ဒါဟိုဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတဲ့ဟာမှာတော့လက်တွေ့ညှိနှိုင်းတဲ့ခါကြမှာပဲသိမှာပါသူဘက်ကဆန္ဒရှိလို့သူကပြောနေတယ်ဆိုတဲ့ကိစ္စကလည်းဒါကတော့ကျွန်တော်တို့ကတော့အထူးတော့မဝေဖန်လို့လေတကယ်လမ်းစန္ဒရှိတယ်လို့လက်တွေ့ကောင်တဲ့ပုံမှာလည်းဖြစ်အောင်ဒါကောင်တဲ့ပုံနိုင်တော့ကောင်းတော့ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့အခုသတင်းတွေကြားတာအခုရှေ့အပတ်ထဲမှာပေါ့လေအစိုးရဘက်ကနေပြီးတော့ဒီနီးပညာကော်မတီအဖွဲ့တစ်ဖွဲ့ဟာလာပြီးတော့ဆရာတို့နဲ့ဆွေးနွေးမယ်အကျိုးဆွေးနွေးမယ်နောက်ပိုင်းမှာဒီလာထဲမှာပဲအစင်းမြင့်ကိုယ်စားလှယ်အဖွဲ့နဲ့ရန်ကုန်မှာဆွေးနွေးမယ်ဆိုပြီးသတင်းတွေကြားရတယ်ခင်ဗျအဲ့ဒါဟုတ်ပါသလားခင်ဗျအဲ့ဒါလိုတော့ပြောတတ်ပါတယ်ဟိုဘက်ကလာဖို့ရှိတယ်နောက်ပြီးတော့မှဒီတတိယအပတ်လောက်မှာပေါ့နော်နှစ်ဖက်တွေ့ဆုံနိုင်ဖို့ကတော့ရည်ဝရဖြစ်တော့ဒါညှိနှိုင်းတာတယ်ပြုတ်တယ်မဖြစ်ဘူးဆိုတာတော့အပြတ်တော့ပြောလို့မရသေးဘူးပေါ့ဗျာကျေးဇူးပါပဲခင်ဗျာအခုလို့ရှင်းပြကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကောင်းပြီကောင်း